ကဘာပေါ်မှာအိန္ဒိယပြီးရင်ကဘာပေါ်မှာအိန္ဒိယပြီးရင်မြန်မာနိုင်ငံရွှေအကြိုက်ဆုံးကျွန်တော်အသိနော်ကျွန်တော်အသိတလောက်ပြောတာအိန္ဒိယကဘာပေါ်မှာအိန္ဒိယရွှေအကြိုက်ဆုံးအိန္ဒိယပြီးရင်မြန်မာရွှေအကြိုက်ဆုံးလို့ကျွန်တော်သိတာအဲ့တော့နိုင်ငံကိုတောင်းနိုင်ငံသားတွေရွှေနိုင်ငံရွှေမြန်မာလို့ခံယူထားတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံရဲ့လူတွေ95000ခန့်လုံးလောက်ရွှေအကြောင်းခက္ခဏနာမသိဘူးဒါပေမဲ့ကျွန်တော်ဖြစ်ကျွန်တော်ခမရတို့ကိုမျှဝေပေးတယ်လို့ပဲခမရတို့ကကျန်တဲ့လူတွေကိုမျှဝေပေးလိုက်တယ်ဆိုရွှေနဲ့ပတ်သက်ပြီးအကြောင်းအရာလေးတည်သွားတယ်ဆိုရင်ရွှေနဲ့ပတ်သက်ပြီးအလုပ်လုပ်ရတဲ့အခါမှာမနစ်နာအောင်လို့ကျန်တဲ့လူတွေလည်းသိရှိသွားတာပေါ့ဗျာခုနကျွန်တော်ပြောသလိုကျွန်တော်နိုင်ငံရဲ့မြန်မာနိုင်ငံရဲ့95000ခန့်လုံးက96000ခန့်လုံးကရွှေကိုချစ်မြတ်လို့ကြတယ်လူတန်းမရှိဝမ်းစွာရှိတစားဆိုပြီးစုကြတယ်စကေဘုံအောင်ရှိတာဟိုရွှေမျိုးတို့ရွှေနဲ့ပတ်သက်စကေဘုံနဲ့အများကြီးရွှေမြန်မာကျွန်တော်တို့ရွှေမြန်မာနိုင်ငံခြားတော်ရင်တော့ရွှေလို့ကိုးနိုင်မယ်ကိုအတူကောက်သုံးတာရွှေလို့သုံးကြတာအဲ့တော့ရွှေတောင်းပြီရွှေတိုင်းပြီရလာတယ်ဆိုရအောင်တုံးကြရပါဗျာအဲ့ဒါကြောင့်ကျွန်တော်ကဒီအကြောင်းအရာလေးတွေကိုမျှဝေပေးတာပါပထမဆုံးကျွန်တော်ပြောချင်တာရွှေဆိုင်ဖွင့်ခြင်းနဲ့ဆိုတဲ့လူတွေအတွက်ပါကျွန်တော်ကတော့ရွှေဆိုင်ဖွင့်ခြင်းနဲ့ဆိုရင်အားပေးပါတယ်နံပါတ်1အားပေးတယ်ဖွင့်ပါလိုအပ်တဲ့အကူအညီတွေကိုကျွန်တော်ပေးပါမယ်ကျွန်တော်စီရမယူလဲကျန်တဲ့စီစုစီရယူပါကျွန်တော်ညွန်ပေးပါမယ်လမ်းပြပေးပါမယ်ဒါပေမဲ့ကျွန်တော်ပထမတစ်ချက်ပြောချင်တာကျွန်တော်တို့အထယ်ကျွန်တော်တို့အထယ်ဆိုင်သွားမှာလားခုနလိုကျွန်တော်တို့အတုံအပိုင်းကိုသွားမှာလားအဲ့ဒါရှိပါတယ်ကျွန်တော်တို့အတုံအပိုင်းရောင်းတဲ့ဆိုင်ကတော့ခုနလိုဟိုအထယ်ရောင်းတဲ့ဆိုင်ထက်တော့ကျွန်တော်အမြင်ကတော့လွယ်ကူပါပဲခဏလေးပဲကျွန်တော်အဲ့လိုနော်ရှယ်ပေးတဲ့မိတ်ဆွေအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ပေါ်မှာလည်းစင်နာထားပေးတယ်လို့မြင်တယ်အများပေါ်မှာလည်းစင်နာထားပေးတယ်လို့မြင်ပါတယ်ဟိုအထဲကျွန်တော်အထဲဆိုင်လဲဖွင့်တယ်အထဲဆိုင်ဆိုတာဟိုလိုအင်းကြီးဝယ်စားကိုပြောတာမဟုတ်လက်ဝတ်လက်စားဗျာလက်ဝတ်လက်စားကိုကျွန်တော်တို့ရွှေတယ်လို့ခေါ်တာအထဲဆိုင်ကိုကျွန်တော်ဖွင့်ပါတယ်ရွှေတွေရတော့ကျွန်တော်ဗရင်အပ်တက်ရမယ်ရွှေဆက်တက်ရမယ်အများကြီးပဲသူ့ရဲ့အဆင့်နေရာဟိုအများကြီးရှိတယ်ပေါ့အဲ့ဒါကြောင့်အထယ်လိုင်းရဆိုရင်တော့ကျွန်တော်တို့အတုံးရောင်းတဲ့လိုင်းတက်နည်းနည်းလေးခတ်ပါတယ်ပိုခတ်ပါတယ်ကျွန်တော်အမြင်တော့အဲ့တော့ရွှေဆိုင်ကျွန်တော်တို့လို့အတုံးအပိုင်းအလိုင်းဖွင့်နေတယ်အများဆုံးကကိုကျော်ကြီးရဲ့ကျွန်မတို့လည်းရွှေတွေဝယ်စုကြတယ်ပေါ့လူတိုင်းမှာပစံအတန်နဲ့ရှိလူတိုင်းလူတိုင်းမှာရွှေ30သားလောက်တော့ရွှေ30သားတင်း3-400လူတိုင်းမှာရှိနေတော့ဒီပိုင်းလေးနဲ့ကျမတို့အခုဆိုပူသဘောကျသွားတာကိုကျော်ကြီးလို2ပဲသားလေးတွေ3ပဲသား4ပဲသားလေးတွေတမတ်5မူလေးတွေကျမတို့လည်းနေမှာကျမတို့ကသူကျမတို့ဖွင့်ညင်တယ်ကျွန်တော်ကသူကျွန်တော်တို့ဖွင့်ညင်တယ်မရဘူးလားအဲ့ဒါလေးတွေမေးလာလို့ကျွန်တော်ပြောပြတာပါအဲ့တော့အပိုင်းအတုံးလေးတွေဖွင့်ညင်တဲ့လူတွေကိုပထမဆုံးပြောချင်တာကကျွန်တော်ကတော့ဖွင့်ပါကိုနယ်တွေဒိဋ္ဌမဘဲမှာဖွင့်ဖို့ပခုတ်ကူမှာဖွင့်ဖို့ရေစိကြိုမှာဖွင့်ဖို့ဟိုမုံရွာမှာဖွင့်ဖို့စကိုင်းမှာဖွင့်ဖို့ဖွင့်ပါကျွန်တော်ကတော့အားပေးပါတယ်ပြီးတော့နောက်တစ်ခုပြောချင်တာဒီအတုံးအပိုင်းချောင်းတဲ့ဟာတွေအမြတ်အများကြီးမရပါဘူးရှင်းရှင်းပြောရင်ခုနလိုအထယ်လိုင်းလိုခုနလိုဆွဲကြိုးလိုလက်စွပ်အရောတွေပါတဲ့အထယ်လိုင်းလိုအမြတ်အများကြီးမရပါဘူးတစ်ချက်သားဦးမှာတစ်ချက်သားဦးမှာအများဆုံးရအများဆုံးရဆိုတော့2000ပေါ့3000ပေါ့အဲ့လောက်ထဲမပူပါဘူးအများဆုံးတော့ကျွန်တော်တို့ပုံမှန်မြတ်တာကတော့9000နဲ့1000ကြပါပုံမှန်မြတ်တာ9000နဲ့1000ကြပါတစ်ချက်သားတော့30-40လို့မြင်ရပါ30-40လောက်ညင်းမှာတစ်ချက်သားကို9000လောက်ပဲမြင်ပါမယ်ဖွင့်မှာ
ခုနလိုကျွန်တော်ပြောမယ်အတုံးပိုင်းလိုင်းဆိုင်လေးတွေဒီလွဲကူပါတယ်ဖွင့်ပါကျွန်တော်စီမှာအကူညီတောင်းပြီးတော့ကျွန်တော်စီကယူပြီးတော့ရောင်းကျင်တယ်ဆိုရင်လည်းရောင်းပါယူရောင်းပါလို့ပြောတာနော်ယူရမယ်လို့ပြောတာမဟုတ်ခင်ဗျားတို့ယူရောင်းကျင်လည်းရောင်းတခြားနေရာနေယူကျင်လည်းယူရောင်းပါဒါပေမဲ့ခုနလောက်ကျွန်တော်ပြောချင်တာဒီသိန်း350ရှင်းထားရင်လို့တသိန်းပေါ့နော်တစ်ချက်သားတပိုင်းကိုတသိန်းမြတ်ဖို့အင်းမတန်မလွယ်ပါဘူးဒါပေမဲ့ဒီခေါင်ကတော့ hard currency လို့ပဲမရောရလဲကိုကဘာဖြစ်တော့ခမရွှေတွေကိုခွဲထားတယ်မရောရလဲဘာမဖြစ်ဘူးလေမရောရလေတော့မြဲ့မြဲ့လေဈေးတွေတက်တော့မြဲ့မြဲ့ရောင်းရောင်းရတဲ့ဟာလေးနဲ့စိတ်ချမ်းသာလက်ချမ်းသာလေးနဲ့ဖြစ်ပါတယ်ဈေးအတက်ကျရှိပါတယ်အမြဲမမြတ်ပါဘူးရှုံးတဲ့အခါရှုံးပါတယ်ဝက်ဝက်ကွက်အောင်ရှုံးပါတယ်ပြီးရင်ဆွေလုံးမယ်ဆိုရင်ရေရှည်ကိုလုံးနိုင်တလားစဉ်းစားပါခဏတစ်ပြုတ်လေးဟိုကားဝယ်ရောင်းလေးလို့မြေဝယ်ရောင်းလေးလို့ဝင်လို့တဲ့ခဏနာမယ်အဲ့လိုလုံးလို့မရပါဘူးရေရှည်လုံးနိုင်မှသူကယုံကြည်မှုနဲ့အလုပ်လုပ်တာပါ။ဟိုအခုကျွန်တော်စီမှာရွှေယူလာဝယ်တဲ့လူတွေအားလုံးကကျွန်တော်ရွှေရကောင်းလွန်းလို့မဟုတ်ဘူး။ကျွန်တော်ကိုယုံကြည်မှုနဲ့လာဝယ်ကြတယ်။ကျွန်တော်စီမှာဝယ်ရတာစိတ်ချမ်းသာတယ်။အဆင်ပြေတယ်ဆိုတဲ့စိတ်နဲ့လာဝယ်တာ။ကျွန်တော်စီရရွှေရကုသမြတ်ထက်ပိုကောင်းလွန်းလို့တော့မဟုတ်ဘူး။အဲ့တော့ရွှေဖွင့်ကျင်တယ်ဆိုတဲ့မိတ်ဆွေတွေရွှေဆိုင်ဖွင့်လို့ရပါတယ်ဒါပြင်မဲ့ခုနလိုအမြက်ကတော့အများကြီးမျောနေမထားပါနဲ့ကျွန်တော်ပြောပြမယ်ကားတစ်စီးသိန်း1000ရင်းထားရင်အနည်းဆုံးအခုခေတ်မှာသိန်း1000ရင်းထားအနည်းဆုံး EV ကားတွေဆိုသိန်းကိုရာနေချီတော့မြတ်တယ်ဟိုတနေ့ကတွက်ပြတာ EV တကား1500ရင်းထားတာသိန်း300လောက်မြတ်တယ်1500ရာ EV ကားကို1800လောက်ရောင်းအဲ့လိုမမြတ်ပါဘူးကျွန်တော်စီမှာဝိုင်းတစ်ခွက်ကိုဝိုင်းတစ်ခွက်ကိုဝယ်လိုက်တယ်မြေတစ်ခွက်ကိုဝယ်လိုက်တယ်ခု3800နဲ့ဝယ်တယ်နောက်ရက်3100လည်းဖြစ်နိုင်တယ်ဒါမှမြေရွှေမှာတော့အဲ့လောက်ကြီးမလွယ်ကူပါဘူးဒါပေမဲ့တားစီမြေဆက်ရေရှည်လုတ်ကင်နိုင်တဲ့လုပ်ငန်းမှာအရင်တော့အလိုမျိုးရိုးရှိမှလို့တိလာဟိုဘာရှိမှလို့လုတ်ကင်လို့ရတဲ့လုပ်ငန်းမဟုတ်ပါဘူးခုခေတ်မှာရွှေဆိုင်လူတိုင်းဖွင့်လို့ရပါတယ်ခင်ဗျားဖွင့်ကျင်တယ်ဆိုဖွင့်ကျွန်တော်အားပေးတယ်ကျွန်တော်လုပ်ငန်းနဲ့တူလာလုပ်မယ်မှာဆိုလို့ကျွန်တော်ဘယ်တော့မှဘာမပြောဘူးအားရွှေဆိုင်မကောင်းမလုပ်နဲ့လို့ဘယ်တော့မှမပြောကောင်းတယ်လုပ်ချကျွန်တော်ကတော့အားပေးတယ်ရွှေဆိုင်ကိုလုပ်စီချင်တယ်မရောလဲကျွန်တော်ဘာဖြစ်လဲမရောလဲဘာဖြစ်လဲမရောလဲငါရွှေကဘယ်တော့မှပြောပြရမသွားဘူးတိုးလည်းမသွားဘူးမလေးဈေးတန်ကွာမြတ်တော်မြတ်နေတယ်ရတယ်ဘယ်လောက်စရင်းရမလဲဆိုတဲ့ဟာလေကျွန်တော်ပြောပြမယ်ဘယ်လောက်ကျွန်တော်တို့အခုအခောက်ရွှေရကိုယ့်ရဲ့အဝင်ဝိုင်းပေါ်မှာပဲမှုတည်တယ်ကိုရောင်းရမယ်နေရမယ်ခမရွှေငါးချက်သားနဲ့လည်းစရတယ်နှစ်ချက်သားနဲ့လည်းစရတယ်နှစ်ချက်သားနဲ့စလीနှစ်ပေတုံးလေးကျွန်တော်စီကနှစ်ပေတုံးလေးယူဖို့ကျွန်တော်စီရဖြစ်ဖြစ်ဘယ်နေရာဖြစ်ဖြစ်ပေါ့နှစ်ပဲတုံးလေးယူပြောငါမျိုးမှာရောင်းမယ်နှစ်ပဲသားတရုံးပေါ်မှာငါ9000 1000နှစ်ပဲသားတရုံးပေါ်မှာ1000ယူစားစားလေစားရမှာပဲနေနေမျိုးနဲ့မတူဘူးလေခင်ဗျနှစ်ပဲသားကိုကျွန်တော်မန္တလေးကိုလာဝယ်มาလားဥမာကျောက်ပရောင်းကလူကနှစ်ပဲသားတရုံးလေးအတွက်မန္တလေးကိုလာဝယ်ရင်သူလမ်းစိတ်ဘယ်လောက်ကုန်ပါတော့ဟုတ်တယ်မလားမို့ကျွန်တော်ပြောရရှင်းရှင်းလေးလေဥမာများခုမိတီလာနေပေါ့နှစ်ပဲသားလေးတတော်ကျွန်တော်စီလာဝဲခြင်းတယ်ရွှေတစ်ချက်သားလာဝဲခြင်းတယ်ခင်ဗျလမ်းစိတ်အသွားပြန်ကြည့်လေငွေသေးလာအောင်မယ်ပေါ့လားအဲ့ဒီတော့ခင်ဗျတစ်ချက်သားမန္တလေးမှာတသိန်းပေါက်တယ်ကျမကတော့တသိန်းတတော်ခင်ဗျကြိုင်ဝဲဟုတ်တယ်မလားကိုဒေတာလိုက်အမျက်ကိုယူပြီးတော့ထိုက်တဲ့အမျက်ကိုယူပြီးရောင်းလို့ရပါတယ်ကျွန်တော်ကတော့ရောင်းစီခြင်းနဲ့လှုပ်ခြင်းနဲ့လူရှင်လဲလှုပ်ပါ
ခုနကလိုရွှေဝိုးတော့တကယ်စိတ်ဝင်စားမှလုံပြီးရင်စလုံမယ်လို့အခုကျွန်တော်အဓိကချက်ကိုပြောမယ်စလုံမယ်ငါရွှေဆိုင်ဖွင့်မယ်လို့ရည်ရွယ်လိုက်ပြီဆိုတာ ਨੇ ပထမဆုံးခမရွှေအရင်ဆုံးွယ်လိုက်ရှိတဲ့ပတ်စံအကုန်လုံးရွှေရွယ်လိုက်ဒိန်းကိုကောက်ွယ်လိုက်ဒီနေ့တိန်းတရားကိုရှင်တိန်းတရားကိုရွှေခေါက်ွယ်လိုက်သူကသူဘယ်စိဖြစ်နေနေွယ်လိုက်အဲ့ဒါ ਨੇ ရွှေစပြီးရောင်းအရောင်းွယ်လာလို့လိုက်အဲ့ဒါဆိုခမအလုံးဖြစ်တယ်အဲဘယ်စည်းလုံးမှာငါအရောင်းဝယ်လုံးမှာရွှေစည်းလေးကြအောင်ဆောင်းမယ်အဲ30အောက်ရောင်းမှာရောင်းမယ်34အောက်ရောင်းမှာငါဝယ်မယ်ငါခုချိန်ဝယ်ရင်များတော့လားအဲတသက်လုံးမဖွင့်မြင်တော့ကျွန်တော်ပြောရတယ်တမိုးရှိရနော်ရွှေခုခုဒီညမှာခင်ဗျစဉ်းစားလာဒီညမှာငါရွှေဆိုင်ဖွင့်မယ်လို့ရည်ရွယ်ထားတယ်မနေ့ကရွှေဝယ်လိုက်တော့ရှိတဲ့ပုံစံဒိန်းကဝယ်လိုက်တော့ကြကြတက်တက်အဲ့ဒါခင်ဗျစိတ်ဝင်စားတယ်ဝယ်လိုက်ဝယ်ပြီးရင်ခုနလိုပေါ့ကိုအဓိကကိုနဲ့ဆက်သွယ်အလုပ်လုပ်ရမယ်ပါတနာကောင်းကိုရှာလိုက်မညစ်ပတ်မဲ့လူပေါ့ဗျာမှန်ကန်တဲ့လူရှာရှာပြီးအဲ့ရွှေကိုရောင်းကိုထေသားမှာရောင်းတကြတာဒီမှာတကြတာကိုတသိန်းပေါက်တယ်ငါတော့တသိန်းနှစ်ပေါင်းရမှာရောင်းမှာနှစ်ပေါင်းအမြတ်စားမယ်ငါမနေမှာမင်းမကြည့်နဲ့မြို့တက်ဝယ်ငါနှစ်ပေါင်းယူမှာလေငွေငွေရလဲသွားအောင်မှာရွှေလဲတရအောင်မှာကားစိတ်လမ်းစိတ်နဲ့သွားချင်းသွားငါတစ်ချက်တန်း1000ယူမှာပေါပေါတင်းတင်းယူအဲယူတာနဲ့ပတ်သက်ရင်တော့ကိုစိတ်ကြိုက်ယူပြီးရင်ခမရဆိုင်တဆိုင်နဲ့တော့ချိတ်တာရွှေဒီဘက်ကိုတစ်ချက်သားရောင်းမိတာနဲ့ဒီဘက်ကိုတစ်ချက်သားပြန်ဖြတ်ဒီဘက်ကိုတစ်ချက်သားကိုဘယ်စိလဲဒီဘက်ကိုလမ်းမိလိုက်တသိန်းဟုတ်ပြီအဲဆိုခမရတသိန်း1000ဝဲမှာလားဝယ်ပြီးဝယ်ပြီးဆိုခင်ဗျဒီဘက်ကိုငါ့ကိုတသိန်းနဲ့ဖြတ်လိုက်တော့အဲ2000အိတ်ကတ်တက်ကွာဒါပေါ်တင်ယူတာကြိုင်ဝယ်မကြိုင်ဝယ်နဲ့ဖြူစင်တဲ့ငွေကိုယူတာနော်သူများတွေကဘာပြောလဲညာပြောလဲခင်ဗျရန်ကုန်မှာဗယ်စည်းပေါက်တယ်တော့ရန်ကုန်သွားဝယ်လေမန်လေးဗယ်စည်းပေါက်တယ်မန်လေးသွားဝယ်ပေါ့ဒါအများကြီးနေမှာဒီနေမှာလို့ဖို့လောလောဆယ်နေမှာလိုင်းစင်လို့ရတာကျွန်တော်အတီတီတီစလောက်မရှိသေးဘူးနေမှာလိုင်းစင်မလုပ်ရသေးဘူးအွန်လိုင်းပေါ်မှာလည်းတင်ရောင်းပေါ့ငါမျိုးမှာဥမာဗျာဥမာငါမြစ်သားဆိုမြစ်သားမျိုးပေါ်မှာအကယ်ဒမီခေါက်ရွှေနှစ်ပတ်ရနေစဝယ်လို့ရတယ်ဒီနေ့ဈေးမေးပေါ့ခင်ဗျဆိုင်တစ်ဆိုင်နဲ့ချိန်တာလေခင်ဗျပြန်ဝင်ရမယ့်ဆိုင်နဲ့ဘယ်ဈေးနေလို့ရောင်းလဲအေးအဆန်ကဒီဈေးရောင်းမယ်ကိုနဲ့ပတ်တနာအလုပ်လုပ်ရမယ့်လူကိုမှန်မှန်ကန်ကန်လူနည်းနဲ့ပြောတာငါဒီဈေးရောင်းမယ်ရော့ဝယ်မလားမဝယ်မရောင်းလဲဘာဖြစ်လို့ကိုရွှေတို့ကိုခိုင်နှောင်းပေါ့ဟုတ်တယ်နော်အင်းစီပဲလေလောက်ကိုသားသမီးလောက်ချတိတ်မစင်းသားနဲ့ရွှေဆိုင်ဆိုပြီးတော့တအားကြီးခမ်းနားကြီးကျယ်ပြီးတော့မြင့်မြတ်တဲ့လူတွေမှလောက်ရတယ်လုပ်ငန်းမဟုတ်ဘူးတကယ်ဖြူဖြူစင်စင်လုပ်လိုက်တယ်ဒါမဲ့ယတနာလုပ်ငန်းဆိုတာကတော့ရှင်းရှင်းပြောမယ်တကယ်ကိုကျင်တရားကောင်းမှလို့သူပြားပေါ်မှာမတရားလုပ်မယ်စားမယ်ဆိုအဲ့လုပ်ငန်းပြတ်တာပဲရွှေဆိုတာယတနာလုပ်ငန်းထဲမှာပါတယ်ကြောက်တန်ရွှေဗရမရရွှေရနာအကုန်လုံးကယရနာလုပ်ငန်းထဲမှာအဲ့ယရနာလုပ်ငန်းမမှန်ကန်တာမလုပ်နဲ့ပျက်စီးကြပဲခဏလေးမဟုတ်တာလှုပ်စားလိုက်ခဏပဲရမယ်ကျွန်တော်ပြောမှန်မှန်ကန်ကန်ငါလှုပ်စားမယ်ရိုးရိုးသားသားလှုပ်စားမယ်ဆိုလှုပ်စားကျွန်တော်ကတော့ရွှေလုပ်ငန်းကိုလှုပ်စီခြင်းတယ်လှုပ်ကျွန်တော်ခုဘယ်ကနေစလုပ်မလဲဆိုခုနလို့အတုံးအပိုင်းလိုင်းရံနေကျွန်တော်စစီနေတယ်ကျွန်တော်စိတ်ကူးထားတယ်ဒါတော့ live ထဲမှာကြတော့ဟိုတယောက်နဲ့တယောက်အပြန်အလှန်မီးရတာပြောရတာဘာဖြစ်တာတစ်ချိန်မှာကျွန်တော်အဝဖြစ်နိုင်ရွှေတင်တန်းကိုအခမဲ့ပေးနိုင်ဖို့ရွှေတင်တန်းဆိုဟိုလိုမျိုးမျိုး professional ကြီးမဟုတ်ဘူးခုနလို့ပေါ့ဗျာလှုပ်လို့ရတယ်ခင်ဗျားတို့ရွှေဆိုင်တဆိုင်ကိုဖွင့်လို့ရနိုင်တော့အနေထားလောက်စီကျွန်တော်ကပြောပြခြင်းတယ်အများကြီးပြောပြခြင်းတယ်ဒီခုကလည်းပြောပြခြင်းတာအရင်များတော့တချို့လေးကပြောပြခြင်းတာများသွားရင်ခုံသွားတတ်တယ်အဲ့တော့ရွှေဆိုင်ဖွင့်ခြင်းတဲ့လူတွေအားလုံးကိုယ်နဲ့ပါတနာကိုယ်နဲ့အယောင်းဝယ်ဟိုခင်ဗျားနေမှာကုံဆိုင်ကုံဆောင်ဆိုင်ဖွင့်ခြင်းတယ်မလားမျိုးကလက်ကားဖြတ်တဲ့ဆိုင်နဲ့တော့ခမချိတ်ဆက်ရမှာလေအဲ့လက်ကားဖြတ်တဲ့ဆိုင်နဲ့တော့ခမ
ဘယ်ဆိုင်အဲ့ဆိုင်လက်ကားဖြတ်နေဆိုင်ထဲမှာဘယ်ဆိုင်နဲ့ခမညုံကြီးစိတ်ချတော့အလုံးလုံးလို့ရတော့ဆိုတော့အရင်ဆုံးရှာအဲ့ပတ္တနာမကောင်းရင်တော့ခမညသိမှာပဲတဘောပေါက်လားခမညကိုပြန်ပြီးနင်းပြီးအလုံးလုံးမဲ့လူဆိုတာခမညကမှမတက်တက်တပါဆိုငါ့ကိုနင်းပြီးအလုံးလုံးချင်တော့ဆိုသိမှာပေါ့ชวยเนี่ยปะตันจนไม่หญ่าอูบดุไม่สู้ပြောတယ်တချို့ဟာတွေကလည်းပြောမရလို့မပြောဘူးလိုင်းပေါ်မှာတချို့ဟာတွေじゃတချို့ဟာတွေပြောရင်တယောက်နဲ့တယောက်ဟိုဘယ်လိုပြောမလဲဟိုအမြင်နေစောင်းมาဆိုလို့ชวยဆိုင်ဖွင့်ရင်เนี่ยลาไต่ไปญาลาเวกันเวกันเมียดันลาแกชวยဆိုင်ဖွင့်ရင်เนี่ยဆိုจ้อสีลาแกကျွန်တော်မုံမှာကျွေးလိုက်အောင်မယ်လဖေးရပါတိုက်လိုက်အောင်မယ်အဲ့တော့အတုံးအပိုင်းအတုံးအပိုင်းအလိုင်းကိုအရင်ဆုံးစလုပ်ကြည့်ပါဒါပေမဲ့ကျွန်တော်တို့လုပ်ငန်းအရှုံးလည်းရှိတယ်အမြက်လည်းရှိတယ်ကိုအောင်ကျေးဇူးပါဗျအဲ့ဒါလေးကိုတော့မြင်ထားပါကျွန်တော်တို့ကဥပမာကျွန်တော်ဆွဲကြိုးတကုံးဆွဲကြိုးတကုံးဒီဆွဲကြိုးတကုံးရောင်းလိုက်တယ်ဆိုရင်တစ်ချက်သားဆိုရင်တပဲယူတယ်တပဲဆိုအခုကျွန်တော်တို့ရွှေစင်းနဲ့ဆိုနှစ်သိန်းကျော်ရတယ်အဲ့ဒါအထည်လိုက်ကျွန်တော်တို့ကအခုခမရတို့အခောက်တုံးရောင်းလိုက်9000ပဲရတယ်9000နဲ့1000ကျပဲရတယ်သိကြနဲ့မရအောင်အဲ့တော့ကျွန်တော်တို့အတုံးပိုင်းလိုက်မှဘယ်တော့မှလည်းခမရတို့ကန်ဆန်းမဲ့မပေးနိုင်ဘူးအတော့မိုင်းလိုက်ဒီကြောင်းလို့ကန်ဆမ်းမပြောနဲ့လက်ဆောင်တော့မပေးနိုင်ဘူးခင်မင်းလို့ကျွန်တော်ဆိုင်အထိတ်မဲ့မလို့လက်ဆောင်ပေးရင်ပေးရရှိတယ်ဟိုရည်စရာလည်းပြောမယ်ကျွန်တော်ဆိုင်မှာလာဝင်ဘယ်သူမှကန်ဆမ်းမဲ့မမီးဘူးလက်ဆောင်လည်းမမီးဘူးကျွန်တော်စီပဲလက်ဆောင်တွေပေးသွားကြတာဟာကျွဲကိုသီးတွေဟာဒီကကျွန်မထုတ်တဲ့မုံတွေဟာကျွန်မဆိုတဲ့မရွေးကျွန်တော်ဒီတာအကြာကြောင်ရောင်းထွက်တဲ့ဘာတွေဟာညာကျွန်တော်စီကိုလက်ဆောင်မဲ့ပေးသွားတယ်ကိုကျော်ကြီးကိုခင်လို့ချစ်လို့အဲ့တော့ရွှေဖွင့်ကျင်တယ်ဆိုတဲ့လူတွေကကျွန်တော်ကတော့အားပေးတယ်ချကျွန်တော်ခုနတခါပြောမယ်ရွှေဖွင့်မယ်လို့ငါဒီနေ့ဆုံးဖြတ်လိုက်ပြီဆိုရင်မနေ့ပြန်ဘာသာမဆုံးပါလို့ပါမှာရှိတဲ့ပတ်စံနဲ့ရွှေဝယ်လိုက်တော့ရွှေဝယ်လိုက်ကျန်တာတွေဈေးတက်တာတွေများတယ်ကိစ္စမရှိငါရွှေ30သားဝယ်လိုက်အဲ့30သားနဲ့မပြောက်ပြက်အောင်ငါအလုပ်လုပ်မယ်ချရောင်းနဘဲသားတုံးလေးငါစီမှာယူတယ်ရောင်းလို့ရတယ်ဝယ်လို့ရတယ်မလေးကပဲစီငါပဲစီနဲ့ရောင်းတယ်ဟိုခုနလိုပဲစိတ်ချတဲ့တစိတ်ကိုရောင်းပါဗျာအခုကျွန်တော်ရောင်းတဲ့တစိတ်ဆိုစိတ်ချတယ်မြန်မာနိုင်ငံမှာအကယ်ဒမီရွှေလို့ပြောလိုက်တာ ਨੇ အဲအကယ်ဒမီရွှေကရွှေကောင်းလားလို့ဘယ်သူမှစစ်မကြည့်ဘူးသိကြတယ်အဲအကြောင်းကျွန်တော်အကယ်ဒမီရွှေတစ်မျိုးပဲရောင်းတယ်အကယ်ဒမီအခုခင်ဗျားသွားလိုက်လေအကယ်ဒမီရွှေပိုင်းလေးကိုကင်ပြီးတော့ကျွန်တော်အကယ်ဒမီရွှေလေးရွှေပိုင်းလေးရောင်းချင်လို့ပါအဲမင်းရွှေပိုင်းကကောင်းမကောင်းဆိုတော့ဒီမှာကျွန်တော်ဟိုဟာစစ်တက်ဆက်ဒါဒီမှာစစ်တက်ဆက်ရှိတယ်ဒါကျွန်တော်စစ်တက်ရွှေဆန်းတဲ့စစ်တက်ဆက်အဲရွှေဆန်းတဲ့စစ်တက်ဆက်တဲ့ဆန်းအောင်မယ်လို့ပြောရင်အဲ့ကောင်ဆောက်ယူပဲအဲ့ကောင်အယူပဲအဲ့ကောင်ရွှေလောကကောင်မဟုတ်ဘူးအကယ်ဒမီရွှေကိုစစ်ကြည့်အောင်မယ်လို့ဘယ်ကောင်မှမပြောဘူးသိကြတယ်အဲ့လိုဟာမျိုးကျွန်တော်အဲ့လိုဘရန်ကိုရောင်းတယ်ကိုမျိုးမှာဝယ်လို့မရဘူးဆိုရင်ကိုကကိုကိုယ်တိုင်ရောင်းပေါ့ချပေါ့ခင်ဗျားတို့ဘယ်မို့ဒီရွှေနေရကြတော့အများဖြင့်စိမ့်တာ哦ဒါကျွန်တော်ပြောပြမှာခင်ဗျားတို့ကျန်တဲ့ဟာတွေတော့ကျန်တဲ့ဘာတွေညာတွေတော့ဝယ်ရောင်းတယ်ကိုလည်းရောင်းပေါ့ကိုရွှေရောင်းဘယ်လောက်ရောင်းချက်ချင်းပြန်အောင်ရောင်းဒီဘက်ကိုတချက်သားရောင်းပြီအဲသူ2သိန်းနဲ့ရောင်းပြီငါ3သိန်းခွဲလောက်ချက်အောင်ဒီဘက်မှာ3,800နဲ့ပြန်ဝယ်လို့ရတယ်2,000စားမယ်အဲ့ဒါကိုအဲ့လိုမဟုတ်ဘဲနဲ့အဲငါ3သိန်းခွဲလောက်ရှည်ရကြနိုင်ရင်းရှိတယ်3သိန်းခွဲလောက်ထိစောင်းအောင်မယ်သွားမစောင်းနဲ့အဲ့ဒါဆိုခင်ဗျတေးပြီခင်ဗျဟိုဘက်မှာ2သိန်းနဲ့ရောင်းဒီဘက်မှာ3,800နဲ့ဝယ်2,000စားဒါပဲအဲ့ဒါကို3သိန်းခွဲဖြစ်ဖို့သွားမစောင်းနဲ့ဟုတ်ပါလား
လက်ထဲကရှိတဲ့ငှက်တစ်ကောင်ကိုပဲယူဟိုခိုင်းပေါ်မှာငါနားနေတယ်ငှက်ငါးကောင်ကိုသွားပြီးတော့မခံစားနဲ့လောဘမကြီးနဲ့ပေါ့ဗျာရွှေမှာလောဘမကြီးနဲ့ကျွန်တော်ရွှေလောကမှာလည်းပြေးတဲ့လူတွေပါလေရှိဘူးပါတယ်ကျွန်တော်အရင်ခက်ကပေါ့ခုနောက်ပိုင်းတော့ချားပါတယ်အဲ့လိုလောဘတွေကြီးပြီးလုံချပြူချရတယ်အဲ့တော့ကိုဒေတာမှာရွှေဆိုင်ဖွင့်ကျင်တဲ့လူတွေဆိုရင်ကျွန်တော်ပထမဆုံးအစပြောချင်တာအခုအတုံးအပိုင်းလေးတွေကနေစရောင်းပါပြီးရင်အထယ်လိုင်းကိုကူးကြည့်အထယ်လိုင်းမှာလည်းအရင်ခက်ကလို့မဟုတ်တော့ဘူးအရင်ခက်ကလို့ brain ချရမယ်ပြုတ်ရမယ်ဆိုတဲ့ခက်ရှိတော့အခုရွှေကုံတွေတွေရှိသွားပြီကုံတွေတွေရှိသွားပြီလက်ကားယူလို့ရတဲ့စိတ်ချရတဲ့လက်ကားယူရတဲ့ဆိုင်တွေပေါ်လာအဲ့တော့အိုက်ဆိုင်မှာဆွဲကြိုးတွေယူလက်ကောက်တွေယူတင်ရောင်းမရောင်းခွင့်သူစီပြန်သွင်းလို့ရတယ်အဲ့လောက်ကြီးအဆင်ပြေသွားပြီဒါကျွန်တော်အသေးစိတ်တော့ပြောမနေတော့ဘူးเนาะဘာလို့ဆိုအသေးစိတ်ဒီတေးပြောတာကျွန်တော်ရွှေဆိုင်ဖွင့်နီးတင်အသေးစိတ်ဒီတေးပြောမှာမဟုတ်တဲ့အတွက်အသေးစိတ်ပြောနေလို့မရဘူးကျွန်တော်အခြားအကြောင်းအရာလေးတွေကြွားအောင်မလို့ခင်ဗျားတို့ရွှေအတုံးတိုင်းဖွင့်ခြင်းနဲ့ဆိုရင်ဖွင့်ပါအဲ့ရနေပြီးတော့နည်းနည်းလေးနားလေသွားပြီးဒီနေ့ဒန်ဒီနေ့တိုင်းပြီဆိုရင်ခုနလိုဆွဲကြိုးလေးတွေတင်ကြည့်လက်ကောက်လေးတွေတင်ကြည့်ဗရိန်တောင်ဒီခေတ်မှာဗရိန်တောင်မချတဲ့ရသွားပါပြီကိုလုံနိုင်တဲ့အားလေးနဲ့လုံအောင်ပါဗောဗျာတဖြည်းလေးနဲ့ယူကြည့်ရမှာပေါ့ဥမာကိုဆိုင်ရကိုဆိုင်ရရောင်းတဲ့ရွှေပဲကိုပြန်ဝယ်မယ်ဆိုရင်ပြဿနာမရှိဘူးတခြားရွှေလာမလုံးနဲ့တခြားရွှေပါကိုဝယ်ခြင်းနဲ့ဆိုရင်တော့ရွှေတော့ကြီးရမှာပေါ့နော်အခုကျွန်တော်တို့ဒီမှာရွှေတွေကိုစပ်ပရိနေရှိတယ်ဆွဲကြိုးတွေကိုလိုက်ပြီးရောင်းတဲ့ကုန်တွေကြီးတွေရှိတယ်မှန်မှန်ကန်ကန်ကုန်တွေကြီးတွေရှိတယ်ဟိုသူတို့စီကနေခင်ဗျာအရောတက်ရွေးနေယူဒီဘက်မှာ3ရွေးနေရောင်းခင်ဗျာ2ရွေးစားနော်ဟိုခင်ဗျားတို့သိကျင်တဲ့ဟာကိုမေးကျင်တဲ့ဟာတွေရောမေးအခုကျွန်တော်ပြောကျင်တဲ့ဟာလေးတွေကိုထပ်ပြောမယ်အတုံးပိုင်းရောင်းတဲ့ဟာလေးတွေကိုစပါစမယ်ဆိုရင်ချက်ချင်းရွှေဝယ်လိုက်ပါအဲ့ရွှေလေးနဲ့ရွှေကွာ30သားဝယ်ထားအဲ့30သားကိုမယုတ်ယော့သွားနဲ့အဲ့ဒါခင်ဗျားဘယ်တော့မှမမွေးဘူးခင်ဗျားရွှေ20သားဝယ်ထားရဲဆိုရွှေ20သားပဲတင်းအောင်ရောင်းလောဘမကြီးနဲ့ပုံမှန်လောက်သွားဒါဆိုခင်ဗျားတို့အဆင်ပြေတယ်နော်အခြားအသေးစိတ်တိုင်မြင်နေတယ်ဆိုကျွန်တော်စီဝယ်ခန်းလာခဲ့ခင်ဗျားတို့ဘာမှပေးစရာမလိုကျွန်တော်ကမုံမှကျွေးလိုက်အောင်မရေပါတိုက်လိုက်အောင်ပါပြီးရခင်ဗျားတို့ခုနကတော့သိခြင်းနဲ့ဝယ်စည်းရောင်းစည်းခွာတာတွေဘာတွေကျွန်တော်အကုန်လုံးပြောပြမယ်ကျွန်တော်ရွှေဆိုင်မှာအခုကျွန်တော်စီမှာအနေနဲ့ရကရွှေဆိုင်နဲ့ကျွန်တော်စီမှာနှစ်ပဲသားတွေလေးပဲသားတွေခုနလိုအကယ်ဒမီအတုံးလေးတွေလှမ်းပြီးတော့သူတို့ဝယ်ကြတယ်ပဲစီပဲစီနဲ့ကျွန်တော်တို့ဆိုသူတို့ဆိုရင်ကုံတဲ့ဈေးပေါ့ဗျာကုံတဲ့ဈေးနဲ့ပေးတယ်မို့ကျွန်တော်ဒါကမိတ်ဆွေနေရမဟုတ်နော်မိတ်ဆွေနေရမဟုတ်နော်ကျွန်တော်အဲ့ဒါတွေအလုံးရှုပ်လို့ဟိုကျွန်တော်ဟိုကျွန်တော်ဈေးရောင်းနေရမဟုတ်ပြော့ပြတာလာပြီးဝယ်တယ်သူတို့စီမသူတို့ပြန်ရောင်းတယ်ကျွန်တော်စီကနေတည်တယ်ဒါပေမဲ့ခုနလိုပေါ့နေရပြန်ရောင်းခြင်းတဲ့လူတွေကကျွန်တော်နဲ့ရွှေတဲဖို့ကြာရင်ဘယ်လိုတဲမလဲဆိုရဲလမ်းကြောင်းတော့ကွက်တကူရှာနော်ကျွန်တော်စီကနေရွှေရွယ်ရောင်းနေတာပဲဖြစ်ဖြစ်ချားနေရပဲဖြစ်ဖြစ်ခင်ဗျားတို့ရွှေဖယ်လို့တည်မယ်လဲဆိုတဲ့ဟာကိုယ့်ရဲ့လမ်းကြောင်းတော့ကိုရှာတာပါကိုတိုင်လာယူမလားဒါမှမဟုတ်ဒီကနေတည်ဖို့ဆိုရင်ဘယ်လိုစိတ်ချတဲ့လမ်းကြောင်းနဲ့တည်မလဲအဲ့ဒါကိုတော့အရင်လုပ်ပါအဲ့လိုပြီးရင်ခင်ဗျားဒီဘက်ကတစ်ချက်ရောင်းဟိုဒီဘက်ကတစ်ချက်ပြန်ဝင်ရောင်းရောင်းနေတဖြည်းဖြည်းနဲ့ရွှေလောက်ရတဲ့အရာတော့တွေ့လာလိမ့်မယ်ပြီးရင်ကိုရှိတဲ့ငွေရောချက်ချင်းရွှေအဖြစ်ပြောင်းလာလားပြောင်းပြီးချက်ချင်းပဲခင်ဗျာမနေ့ပြန်ဖွင့်ခြင်းမနေ့ပြန်ဆောက်ဖို့တပတ်ကဖွင့်ခြင်းတပတ်ကနေဆောက်ဖို့ချက်ချင်းဖွင့်မလားတော့ချက်ချင်းဖွင့်မလားနော်ချက်ချင်းဖွင့်မလားအလုပ်ကိုတိတ်ပြီးအောင်ခေါင်းထဲမှာလည်းမစားနဲ့ကျွန်တော်ဒီမြန်မာချမ်းသာအကယ်ဒမီအခောက်ရွှေဆိုင်ဖွင့်တာဒါဘူးသူတာပြောမယ်နော်ဒါစီဝါရေးအတွက်ပြောရတော့တခါလေးကြလဲလေကျော်ရှိတယ်မပြောနဲ့တခါလေးမှအများကြီးမစဉ်းစားနိုင်ဗျအများကြီးစဉ်းစားရင်ခင်ဗျားကမလုပ်ဖြစ်တော့
တည်လားအများကြီးမစင်းသားလားကျွန်တော်ကအထည်ဆိုင်ဖြစ်ဖွင့်လာတာနှစ်ပေါင်းအများလာပြီကြားလာပြီအမေဆွေတွေကနေပြောဒီအတုံးရောင်းတဲ့ဆိုင်ပေါ့ဗျာအကယ်ဒမီအတုံးရောင်းတဲ့ဆိုင်မန္တလေးမှာလွတ်လွတ်ကူကူပေါ့ယုံကြည်စိတ်ချရတဲ့ဆိုင်ဝဲချင်တာအဲ့လိုဆိုင်တော့ကုချော်ကြီးဖွင့်လာမှဖွင့်သားမှဆိုလို့ဝိုင်းတောင်ဆိုတာနေပေါ့ကျွန်တော်ဒီဆိုင်ကိုဖွင့်လာတချို့ကလည်းဒီဆိုင်ဖွင့်တာခုမှကြော်ကြီးကိုရွှေလောကကိုခုမှကုချော်ကြီးရဲ့ရွှေလောကကိုဝင်လာတာလားဆိုတဲ့လူကရှိသေးတယ်ဘာလို့မြန်မာချမ်းသာခုမှနှစ်ပိုင်းလေးပဲရှိသေးတာကိုကျွန်တော်ဟိုဘက်မှာရွှေဆိုင်ဖွင့်လာတာဘူးမှမသိကြဘူးတီးတဲ့လူကတီးပါတယ်တော်များတော့တီးပါတယ်ဒါပေမဲ့တချို့တွေကခုမှကြော်ကြီးဆိုတာကြားဘူးတဲ့လူတွေရှိရလေအဲ့တော့ကျွန်တော်ဒီရွှေဆိုင်ကိုဖွင့်ဖို့အတွက်မှန်လာပြောတည့်ရပဲစဉ်းစားတယ်နောက်ရက်လာပြီးဖွင့်မလိုက်တယ်ရွှေတော့ကောင်ပြီရော့ဖွင့်တယ်ဆိုချတာပဲတို့ခုချတယ်လေဘာဖြစ်တော့လူဆိုတာကိုလောပါပြန်ရေခံနဲ့ခုံချလိုက်တဲ့ကလေးတော့ပဲဟိုပဲပဲဟိုစလုံးကလေးများလို့ဘုံသူဟိုအရွယ်ရောက်တာနဲ့ရေခံနဲ့ပြတော့သူကသူတေမာကြောက်တော့ကူးသလိုပဲကျွန်တော်တို့လည်းတစ်ခါလေးကြတော့အားကြီးစဉ်းစားအခွာကောင်းအခွန်ကောင်းနေစဉ်းစားရင်အခြေအနေကမကောင်းလာဘူးအဲ့တော့ကျွန်တော်တို့ချက်ချင်းချတယ်ငါဘာအတွက်မဆုံးရှုံးအောင်ငါဘလို့လုပ်မယ်ဘာကိုလုပ်မယ်ဆိုတဲ့လမ်းကြောင်းကိုကအသေးချတယ်ဒီအတိုင်းပဲငါလုပ်မယ်ချမယ်ဆိုပြီးကျွန်တော်တို့ချလိုက်တာချက်ချင်းချနော်ရွှေရောင်းကြည့်ပါမိန်းကလေးတွေပိုးတောင်ကျွမ်းသေးတယ်ခင်ဗျမြန်မာနိုင်ငံမှာမိန်းကလေးတွေအခုခင်ဗျားတို့ဈေးပေါ်မှာရန်ဦးဝဲနဲ့တော်အော်ကြီးကြီးရောင်းနေတဲ့ဟာဆိုရွှေလည်းရောင်းပေါ့ရောင်းလို့ရတာရောင်းချလိုင်စင်ကိစ္စတွေလည်းကျွန်တော်ပြောပြမယ်နေဒီမှာတော့လိုင်စင်သိပ်ပြောကျွန်တော်တိတက်တော့ကမရှိသေးဘူးမြို့တွေမှာပဲရှိရဲ့လိုင်စင်အဲ့လိုင်စင်ကလည်းအဲ့လောက်ခဲရခဲစက်မဟုတ်လို့ကျွန်တော်အစားဆုံးပြောပြမယ်ဗျာကိုကြိုက်တဲ့နေရာလောက်ပါတီးချင်တာရှိမေးကျွန်တော်အားတဲ့ချိန်တော့ဖြေပြမယ်ဗျာကျွန်တော်လည်းအလုံးချိန်မအားရင်တော့ကျွန်တော်ဖြေမပေးနိုင်ပါဘူးနော်အဲ့တော့ရွှေဆိုင်ဖွင့်ကျင်တဲ့လူတွေအတွက်အကြမ်းမြင်ပေါ့နော်တီးချင်တော့တီးသွားပြီထင်တယ်ခုနလိုပဲကျွန်တော်ပြောသလိုပဲခင်ဗျားတို့ကရှင်းရှင်းလေးဒီဘက်ကဘယ်ဈေးရောင်းနေလဲဈေးကတော့အများတန်းထောက်လန်းနေရမှာရွှေဈေးကအများတန်းမြောက်တော့ခမရွှေဝယ်လာတဲ့လူလာတာနဲ့ရွှေလာဝယ်ပြီဆိုကျွန်တော်တို့လည်းအတူတူပဲရွှေလာဝယ်တာနဲ့ရွှေဝယ်ခြင်းလို့ဈေးလေးဆိုလှမ်းပြီးမြရတယ်ရွှေဈေးပဲဈေးဖြစ်သွားရတော့အော်အဲ့လောက်အေးအဲ့ဆိုဒီဈေးရောင်းမယ်မှာရောင်းသူ့ရောင်းပြီးရတော့ကွက်ချက်ချင်းရောင်းပြီးလို့ပတ်စံတော်မှခြေရသေးကျွန်တော်ဟိုဘက်မှာဈေးမပြောင်းခင်ဘလောက်ဆိုပြီးတော့ချက်ချင်းဖြတ်ရတယ်နောက်တစ်ခုနေကနေရွှေဝယ်စုခြင်းတဲ့လူတွေဒါကျွန်တော်ဒုတိယပြောမယ့်ဟာလေလူရည်နေရွှေဝယ်စုခြင်းတဲ့လူအလုံးကိုကျွန်တော်ပြောပါမယ်ဒီဟာလေးကိုမှတ်ပြီးသားပါကျွန်တော်လည်းမောလို့ပြောရတာလေဟိုတယောက်လာဘယ်လိုစုအောင်မှာတော့မလဲဒါမှမဟုတ်လည်းမကြီးတဲ့လူကများပါတယ်အဲ့တော့ကျွန်တော်တီးတန်လေးလည်းပြန်ပြန်ပြီးတော့ဒါလေးတွေကို short video လေးရိုက်ပြရဲ့ပြီးပြန်ပြောရမလားလို့တော့စဉ်းစားပါတယ်နေရနေပြီးတော့တနိုင်ငံလုံးကနေရနေရွှေဝယ်စေခြင်းတဲ့လူအလုံးကျွန်တော်စီမှာရွှေလန့်ဝယ်လို့ရပါတယ်ကျွန်တော်တို့စီမှာတင်ပေးထားပါတယ်ခမရဲ့နာမည်နဲ့ခမရဲ့မှတ်ပုံတွေလေးတော့ကျွန်တော် Fiverr နဲ့ပို့တယ်ကျွန်တော်တို့ကဘောက်ချာပြန်ပို့ပြီးတယ် Banking နဲ့လှမ်းဝယ်ပြီးတော့ဂျိုးစီမှာဝယ်သိမ်းထားပြီးလို့ရပါတယ်ပို့ပေးလာဆိုရင်ကျွန်တော်တို့ကခမရတို့ပို့ပေးစီခြင်းနဲ့လမ်းကြောင်းနဲ့ကျွန်တော်တို့ပို့ပေးပါတယ်ဒါပေမဲ့ကျွန်တော်တို့အဲ့ပို့ပေးတဲ့ delivery အဲ့အတွက်ကျွန်တော်တို့တာဝန်မယူပေးပါဘူးနားလေလားခင်ဗျာအခုခင်ဗျာဘယ်ကားကိန်းနဲ့ဘယ်ကားနဲ့တင်ပြီးလိုက်ပါကျွန်တော်တင်ပြီးလိုက်တယ်ဒါမှမဟုတ်အဲ့ကားလမ်းမှာဖြစ်တဲ့ပြဿနာကျွန်တော်နဲ့တော့မဆိုင်ဘူးအခုခင်ဗျာ Ryan Expert နဲ့ Ryan Expert နဲ့ထည့်ပြီးလိုက်ပါအမြန်ချော့ Ryan အချော့ဖို့နဲ့ထည့်ပြီးလိုက်မယ်ကျွန်တော်တို့ကတော့အကောင်းဆုံးလုံးလုံးချုံချုံထည့်ပြီးလိုက်ဒါမှမဟုတ်လမ်းမှာဖြစ်တဲ့ပြဿနာအဲ့ delivery ဘက်ကဖြစ်တဲ့ပြဿနာကိုကျွန်တော်တာဝန်ယူမပေးပါဘူးတာဝန်ယူပေးလို့လည်းမရပါဘူးခင်ဗျားတို့ရွှေတစ်ချက်သားကိုခုနကပြောပြ9000နဲ့1000လောက်ပဲမြက်တဲ့အချိန်မှာခင်ဗျားအဲ့ရွှေတစ်ချက်သားကြီးဆုံရှုံသွားရင်ကျွန်တော်တို့အဆင်မပြေဘူးအဲ့တော့ခင်ဗျားစီမှာကျွန်တော်စီမှာထားမလားထားလို့ရပါတယ်ကျွန်တော်တို့တိမ့်ပေးထားတယ်ခင်ဗျားတို့ကြုံတဲ့အချိန်မှာဝင်းယူရရနော်ကြုံတဲ့အချိန်မှာဝင်းယူအဲ့ကြုံတဲ့အချိန်မှာဝင်းယူက
ကိုလူပဲကြုံကြုံခမရမိတ်ဆွေတွေနဲ့ပဲကြုံကြုံဝင်းယူဝင်းမယူနိုင်သေးလို့ကျွန်တော်စီမှာထားမယ်ဆိုလေခမရပြန်ရောင်းကျင်တဲ့အချိန်မှာပြန်ရောင်းကျွန်တော်တို့စီမှာပြန်ရောင်းလို့ရတယ်ကျွန်တော်တို့ခမရစီဘန်းနေငွေပြန်ထည့်ပေးမယ်ရပြီလားမသိနော်ကျွန်တော်စီမှာရွှေလန်းဝယ်ဆုလွှားလို့ရပါတယ်ကျွန်တော်တို့ခမရတို့ဟာလေးတွေကိုတိမ့်ပေးထားပါတယ်တနိုင်ငံလုံးကနေကြိုက်တဲ့နေရာနဲ့ဆုလို့ရချောင်းကျက်တခုနဲ့ရန်ကုန်ဆိုရင်တော့ကျွန်တော်တို့အိမ်ရှိတဲ့အတွက်ရန်ကုန်ကဝယ်တဲ့လူတွေဆိုရင်ကျွန်တော်တို့အိမ်ကသွားတဲ့ဟာဆိုရင်ကျွန်တော်တို့ထည့်ပေးလိုက်ပါတယ်အဲရန်ကုန်ကကျွန်တော်တို့အိမ်မှာသွားယူရပါတယ်ကျွန်တော်ကဘဒုပဘာညာကျွန်တော်တို့ရဲ့အချက်လက်ကလေးတွေပြောပြီးတော့သွားပြီးတော့ပြပြီးတော့ယူရပါတယ်ရန်ကုန်ကဆိုရင်ကြံတဲ့ဒေတာအလုံးအားဆိုရင်ကျွန်တော်တို့စီမှာစုထားလို့ရပါတယ်လမ်းကြုံတဲ့အချိန်ဝင်ယူလို့ရပါတယ်ရပြီလားမသိဘူးเนาะအဲ့ဒါရအမြဲတမ်းပြောနေရတာမဟုတ်တယောက်ချင်းဖုန်းနဲ့ရမ်းပြောရလို့ကျွန်တော်စီမှာခင်ဗျားကိုရွှေလန့်ဝယ်ဗျာအများကြီးပဲဝယ်တဲ့လူအများကြီးပဲခုမှဝယ်ရမလားလို့မေးတဲ့လူအများကြီးပဲကျွန်တော်စီမှာရွှေဝယ်နေတဲ့လူရန်ကုန်မှာအများကြီးပဲနေတနေလုံးလောက်ကျောစီမှာရွှေဝယ်တဲ့လူအများကြီးပဲဒါပေမဲ့ကျွန်တော်ပြောပါမယ်ကျန်တဲ့ကုန်ပစ္စည်းလုံးအဲဒီနေ့ရွှေဘလောက်ဝယ်လိုက်တယ်လို့ဘယ်သူမှ line ပေါ်မှာတင်မနေတော့ဘူးဒီခေတ်မှာခက်ကာလာရဒီအတိုင်းပဲကိုရှိတာတောင်လူတိမှာဆိုလို့ကိုကတူတူတေးတေးနေတဲ့ဒီမှာကျွန်တော်စီမှာရှူဝဲတာကိုဘယ်သူမှ live မှာမန်တက်တိုင်းပြတက်ပြနေတဲ့လူမရှိဘူးရှားတယ်ရန်ကုန်ကဆိုရင်ကျွန်တော်ပြောသလိုပဲကျွန်တော်အိမ်ကအနည်းဆုံးတစ်လတစ်ခေါက်သွားတယ်နှစ်ခေါက်လည်းဖြစ်ပြမယ်ဒါပေမဲ့တစ်လတစ်ခေါက်ကတော့တည်ကြတယ်ရန်ကုန်ကဟာဒီအကုန်လုံးစုပြီးတော့ယူသွားတယ်ခင်ဗျားတို့ကအဲ့ဒီချိန်ရောက်တဲ့ချိန်ကျွန်တော်တို့ဖုန်းဆက်ပေးတယ်မတိုင်ခင်မသွားခင်ကနေကကျွန်တော်ဒီခင်ဗျားတို့ဝယ်ထားတဲ့ရွှေတွေကိုထည့်ပေးလိုက်ရမလားမထည့်သေးတော့ကိုကျော်ကြီးအဲ့မှာပဲထားထားလိုက်ကျွန်တော်တို့ထပ်ပြီးကိုကျော်ကြီးစီမှာပဲစုမှာဆိုပဲစုထားလို့ရတယ်ကျွန်တော်တို့ထားပြီးလို့ရတယ်